လက်မှတ်ကြီးစေကမ္ဘာတမန်ခေါ်ရင်ထရိုင်အာဖဂန်မှအမေရိကန်တမျိုးဝေယုံတုံးကထွက်ခွာခဲ့ရတဲ့အစီအစဉ်ကိုအမေရိကန်တမန်ဂျိုးဘိုင်နန်အစိုးရကအပြစ်တင်ထားတဲ့အစီရင်ခံစာတစ်စောင်ကိုကြာတာလွေးနေ့ကထုတ်ပြန်ခဲ့ပါတယ်။ American Tamla Jobin and Soyaga, Jarabinika seeing Hazamago Supami, a change of Madanason, Topian Kayama, Talibamian Yashikere, the Bodun Chatai, American Tamago, Afkama Sokoy, Almost or Saman again, Shide, Tamla Hong Twain and Soyago, Amyasuka appeared in Tajau, the straight time to name a popular Tavari. Democratic Soya, a change of Madago, Republican Lodon Mamiaga, the Ola Gitopian Kajavi, the Down Satakuni August Laga. ရေဂန်တပ်ဖွဲ့များထောက်ခံမှုနဲ့ပတ်သက်တဲ့မှတ်တမ်းများကိုသူတို့ကိုကြီးရှုပ်ဖွဲ့ပေးရလဲတောင်းဆိုခဲ့ပါတယ်။ရီပပ်ဘလီကန်တို့ဖြစ်တဲ့အမေရိကန်အောက်လွှတ်တော်ကြီးကြပ်ရေးကော်မတီဥက္ကဋ္ဌဂျိမ်းစ်ကိုမာကလည်းဘိုင်ဒန်ဆိုရဲ့ထုတ်ပြန်ချက်ဟာအလောတကြီးအာဖဂန်မှအမေရိကန်တမ်းများစုခွာခံမှုတွေအကြောင်းပြချက်တစ်ခုလာဖြစ်တယ်လို့ပြောပါတယ်။တမလပိုင်နိုင်အာဖဂန်မှအမေရိက
ါမင်များကိုကဲထုံးမှုစလာလေးနဲ့ပတ်သက်ပြီးဘလို့အစီအစဉ်မှာထောက်ပံ့ပေးခဲ့ခြင်းမရှိဘူးလို့လည်းအဆိုပါစီရင်ခံစာမှာဖော်ပြထားပါတယ်အမေရိကန်ရဲ့အရှိန်အကြဆုံးဖြစ်တဲ့အာဖဂန်စစ်ပွဲမှာတပ်များဆုတ်ခွာမှုဟာတာလီဘန်များပြန်လည်အာဏာရရှိရန်ဖြစ်စေခြင်းကြောင့်အာဖဂန်ပြည်သူထောင်ပေါင်းများစွာဟာနိုင်ငံတွင်းမှထွက်ပြေးရန်ကြိုးစားခဲ့ပြီးကာဘူးပြည်ပြည်ဆိုင်ရာလေဆိပ်မှာလည်းဝေယုံတုံးကားအခြေအနေများကိုဖြစ်ပေါ်စေခဲ့ပါလိမ့်။တချို့အာဖဂန်များကသူတို့ရဲ့တာလီဘန်များကိုအမေရိကန်တပ်ဖွဲ့များနဲ့ပေးခြင်းဒါမှမဟုတ်ထွက်လာတဲ့လေရင်ပေါ်မှာခိုးပြီးလိုက်ခြင်းတို့အထိအခြေအနေဆိုးရွားစေခဲ့တာဖြစ်ပါလိမ့်။ထရန့်ဆိုရကအမေရိကန်ဆိုရတို့အလုပ်လုပ်ပေးခဲ့ခြင်းကြောင့်အာဖဂန်မှာထောက်ခွာလိုနေတဲ့အာဖဂန်ပြည်သူထောင်ပေါင်းများစွာတန်းဒုက္ခတွေထောက်ပံ့များအထူးလူဝင်မှုဗီဇာများထုတ်ပေးခြင်းကိုရပ်တန့်လိုက်ခြင်းကြောင့်လုံဆောင်ရအလုပ်အကျွေးများစွာကိုဖြစ်စေခဲ့တယ်လို့လည်းအချင်းချုပ်မှတ်တမ်းတွင်ဖော်ပြထားပါတယ်။စစ်တပ်မျက်နှာပေါ်မှတ်တမ်းမှာအာဖဂန်မှာကတောင်းကနေခြေနေများတို့အမေရိကန်ထောင်လိုင်းရေးနဲ့စစ်တပ်တို့ရဲ့မှားယွင်းနဲ့ကြိုတင်ခံမှောက်များကိုလည်းဒစိတပိုင်းပြစ်တင်ထားပါတယ်။စစ်တပ်ကတာလီဘန်များလှိမ့်မှန်စွာအာဏာလွှဲပြောင်းရယူနိုင်မှုကိုကြိုတင်ခံမနိုင်ခြင်းမရှိခဲ့ဘဲမြို့တော်ကပ်ဘူးကိုအာဖဂန်လုံခြုံရေးတပ်ဖွဲ့များထိန်းချုပ်နိုင်မယ်လို့မှားယွင်းစွာတုံ့တက်ခဲ့ကြောင်းလည်းအစိုးရခန်းစာမှာဖော်ပြထားပါတယ်။အမေရိကန်တပ်များထွက်ခွာပြီးနောက်2022ခုနှစ်နောက်ပိုင်းအထိကပ်ဘူးမြို့ဟာပြင်းထန်တဲ့ဖိအားများအောက်ရောက်ရှိနိုင်ခြင်းမရှိဘူးလို့ခန့်မှန်းခဲ့ကြောင်းအဆိုပါအစိုးရခန်းစာမှာရေးသားထားတာဖြစ်ပါတယ်။